จมูกอารมณ์เย็นเอาเย็นมุKAE International Condo Marketing Agency နဲ့ဘန်ကောက်အခြေစိုက် APD Real Estate တို့ပူးပေါင်းပြီးဘန်ကောက်မြို့ရဲ့အထင်ကရနေရာတွေကကွန်ဒိုတွေကိုမြန်မာနိုင်ငံသားတွေအတွက်ရောင်းချသွားမယ်ကြောင်းသတင်းစာရှင်းလင်းပွဲကိုဇွန်လ9ရက်ကမယ်လီယာဟိုတယ်မှာပြုလုပ်ခဲ့ပါတယ်မြန်မာငွေ3600ကနေ3800အထိရှိတဲ့ဘန်ကောက်ကကွန်ဒိုတိုက်ခန်းတွေကိုမိတ်ဆက်ခဲ့တာလည်းဖြစ်ပါတယ်ဒီပွဲမှာမြန်မာနိုင်ငံသားတွေအတွက်လာရောက်မိတ်ဆက်ခဲ့တဲ့ဘန်ကောက်မြို့က Bridgeport at Trivet Station ဟာဘူရာ3ခုစုံတဲ့နေရာဖြစ်လို့မြန်မာနိုင်ငံသားတွေအတွက်အဆင်ပြေတယ်လို့ပြောလာသူကကိုကျော်မင်းစင်ပါ။သူကနာမည်ကတော့ Richpa Attribution ပေါ့နော်။ Richpa ဆိုတာဒီကွန်ဒိုရဲ့နာမည်ဖြစ်ပါတယ် Attribution ။သူက Attribution ဆိုတာမြန်မာလိုပြောမယ်ဆိုရင်တော့ဘူတာ3ခုစုံတဲ့နေရာဖြစ်ပါတယ်။ဘန်ကောက်မှာသွားမယ်ဆိုရင်မြန်မာလူမျိုးတယောက်အနေနဲ့ရထားနဲ့သွားတာပိုအနည်းဆုံးဖြစ်တယ်။မျိုးတွေပဲသွားသွားလေစိတ်ပဲသွားသွားဆိုတဲ့ဟာမျိုးဖြစ်ပါတယ်။အဲ့ဒါကြောင့်ကျွန်တော်အဲ့နေရာမှာကျွန်တော်ဒီကွန်ဒိုကစောက်ထားခြင်းဖြစ်တယ်။အဲ့တော့ဆိုလိုချင်တာကမြင်းနေရာတန်မိုးကအရင်ဟိုစားတန်မိုးကြီးပါတယ်။မြန်မာလူမျိုးကထိုင်းနိုင်ငံမှာသွားပြီးနေမှာမဟုတ်ဘူး။ဒီမှာလူမျိုးကထိုင်းနိုင်ငံကိုကျွန်တော်ကပြောင်းခိုင်းနေတာမဟုတ်ဘူး။ဒါပဲဘာဖြစ်လဲဆိုတော့ထိုင်းမှာဥမာသားသမီးတယောက်ပညာတက်မယ်။အဲ့မှာကြောင်းကောင်းတွေအများကြီးရှိတယ်ဘေးနားမှာ။အဲ့လိုဆိုတော့တက်မယ်ဆိုရင် तू ကဘော်ဒါဆောင်မှာနေလို့ရတယ်။အမျိုးရှိမှာ तू ခိုကက်ရင်ခိုကက်ပြီးနေလို့ရတယ်။ဒါမှမဟုတ်ပတ်စံတည်းရှိရဆိုရင်ဟိုသိန်း1000ကျော်ကျော်လေးနဲ့ဘာလို့လဲဆိုတော့အဲ့မှာအိမ်ဝယ်ထားလို့ရတယ်။ကွန့်ကိုမှမနေချင်တော့ပိတ်ထားလိုက်ရုံပဲ။နေချင်တယ်ဆိုရင်ကိုကအဲ့အိမ်မှာဟိုသားပေါ့နေဆိုတဲ့သဘောမျိုးပေါ့။အထက်မြင့်ဖြစ်တယ်ကျွန်တော်မှအဲ့ဒါဟိုမှာဟိုဘယ်လိုခေါ်မလဲ full facility ပါတယ်38ထက်နဲ့မြင့်ပါတယ်ပတ်ဝန်းကျင်ကလည်းဘာမှအကွယ်မရှိတဲ့ကြောင့် view တွေကကောင်းမယ်ဘန်ကောက်မြို့က Bridgeport at Trivet Station Condo Project ဟာအထက်38ထက်နဲ့အခန်းပေါင်း184ခန်းပါဝင်မှာဖြစ်ပြီးလက်ရှိအထက်20ထိဆောက်လုပ်ပြီးစီးနေပါပြီ2017စက်တင်ဘာမှာအပြီးဆောက်လုပ်မဲ့ဒီ Condo အခန်းတွေကိုလာမဲ့ဇွန်လ17ရက်ကစပြီးမယ်လီယာဟိုတယ်မှာရောင်းချတော့မှာဖြစ်ပါတယ်in the Thai condo law ထိုင်းနိုင်ငံမှာကွန်ဒိုဥပဒေတွေနဲ့ထိုင်းအိမ်ချမ်းမြေဈေးကွက်တွေကိုအကာအကွယ်ပေးထားတယ်လို့နိုင်ငံခြားသားတွေအနေနဲ့49ရာခိုင်နှုန်းဝယ်ယူပိုင်ခွင့်ရှိပါတယ်အကယ်၍ကွန်ဒိုမဆောက်ဖြစ်လို့ပြဿနာတစ်ခုခုဖြစ်ရင်လည်းအစိုးရက project ကိုပြန်ယူပြီး down payment ပေးထားတဲ့သူတွေအတွက်အစိုးရကပြန်လျော့ပေးတဲ့အကာအကွယ်မျိုးတွေပေးထားပါတယ် KAE International Condo Marketing Agency ကကိုကျော်မင်းစင်ကတော့ကွန်ဒိုဝယ်မဲ့သူတွေဟာ25ရာခိုင်နှုန်းပဲပေးထားရမှာဖြစ်ပြီးကျန်တဲ့85ရာခိုင်နှုန်းကိုတော့အမှပေးရမှာဖြစ်လို့ကစ္စတမာတွေအနေနဲ့စိတ်ပူစရာမလိုဘူးလို့ပြောပါရယ်ဒီမှာလူမျိုးတွေကဘာလို့စိုးရိမ်တာလဲဆိုတော့ကိုကပတ်စံကိုလာစင်တာပေးနေရတယ်ပြီးမလာဘူးဆိုတဲ့ဟာကိုကျွန်တော်တို့မြန်မာလူမျိုးတွေကကြောက်ကြပါကိုကပတ်စံပေးပြီးသွားပြီအဲ့တော့မှဟိုမပြီးဘူးဆိုရင်ဆိုတာစိုးရိမ်တယ်ကိုဟာကပတ်စံကိုပေးပြီးသွားပြီပြီးတော့ပေးပြီးသွားဒါပေမဲ့တော်ကျန်တဲ့85ရာခိုင်နှုန်းစိုးကျင်တာတော့ဒါ4ပုံ3ပုံဆိုပတ်စံကမပေးရသေးဘူးအဲ့လိုဆိုတော့အဲ့တော့မှပေးရမယ်ဆိုတော့မြန်မာလူမျိုးတွေကဒါအရင်စိတ်ချမ်းသာတာတခုဖြစ်ပါတယ်နောက်ချက်ကဘာလဲဆိုတော့ဒီမှာဝယ်လိုက်ပြင်မဲ့လေသူတို့ကအမှကျွန်တော်ကပြင်ကျွန်တော်ကဒီတစ်ဖွဲ့လုံးကိုဥမာ10ယောက်ပဲဝယ5ယောက်ပဲဝယ်ကျွန်တော်တစ်ဖွဲ့လုံးကိုခေါ်သွားပြီးတော့ကျွန်တော်ကအမှသွားပြီးတော့ holiday ထွက်မှာဖြစ်တယ်ဆိုလိုချင်တာကအိမ်ကိုသွားကြည့်ကြမယ်ကျွန်တော်ကကျွန်တော်ပြောထားတဲ့အတိုင်းဖြစ်ကိုဖြစ်စေရမယ်ဘာလို့ဆိုတော့ဒီအချိန်မှညာခဲ့ရင်နောက်ခက်ဘန်ကောက်ကိုခေါ်ရညာလို့မရပါဘူးအဲ့လိုဆိုတော့ကျွန်တော်ကတေချာဥစားကျွန်တော်ပြောထားတဲ့အတိုင်းဖြစ်ရမယ်ဆိုတော့ကျွန်တော်ခေါ်ပြောက်သွားမှာဖြစ်တယ်အဲ့တော့သူတို့ဝယ်ထားတဲ့ဟာကိုချက်ချင်းဒီတလအတွင်းမှာသွားကြည့်လို့ရတယ်။သွားပြီးထိကြည့်လို့ရတယ်။တကယ်လည်းဟုတ်ကောဟုတ်ရဲ့လားမှန်ရောမှန်ရဲ့လားကိုကျော်မင်းစင်ပြောတာဟုတ်ကောဟုတ်ရဲ့လားဆိုတော့အကုန်လုံးကသူတို့ကဒါကိုလေ့လာကြည့်လို့ရပါတယ်။